ဟိရိဩဒဘယမကရစ္စနာဘုန်းတော်ကြီးသည်လောကုတ္တရာတရားအရသာသာမဟုတ်ယောဂီကိုကျင်တရားနှင့်ပတ်သက်၍လည်းဥပမာဥပမေယခက်ဆန်းဆန်းကလေးများဖြင့်တစားစင်၍ဟောတတ်ပေသေးသည်သူ၏တင်စားချက်များမှာနံနွဲစွာစဉ်းစားလေအတည့်ပြည့်ပေါက်လေကြီးပင်ကာမေတုမိစ္ဆာစာရအကျင့်နှင့်ပတ်သက်၍အောက်ပါပုံပြင်တစ်ခုကိုပြောပု၏အခါတစ်ပါးအိန္ဒောင်ရှင်တတိကတော်တယောက်သည်မူဆလမန်ယောက်ျားတယောက်အားကာမဝိတက်ဖြင့်ဆွဲလန်းတန်းတနေလေ၏တနေ့တစ်၌ထိုမိမသည်ဥပဒံမြင်ပြီထိုယောက်ျားအားဖိတ်ခေါ်၍အိမ်တွင်တွင်တွေ့ပြီးသောသူ၏ဆန္ဒကိုထုတ်ဖော်ပြောဆိုလေ၏မူဆလမန်ယောက်ျားကတတိကတော်၏အချီးအမြောက်အမအစကျေးဇူးမကင်းခဲ့သောဩဇာကံတယောက်ဖြစ်စေကောင်းမူကိုကျင်းသီလဖြောင့်သူဖြစ်သောကြောင့်မိမ၏အလိုသို့လိုက်ကာမပြေမှားဖို့ကြီးမိမကအတင်းအကျပ်သွေးဆောင်တိုက်တွန်းသောအခါယင်သည်စွာဖြင့်လည်းမငင်းလိုသဖြင့်ကောင်းပါပြီတတိကတော်အလိုသို့ကျွန်တော်လိုက်ပါတော့မည်သို့သောယခုလောလောဆယ်ကျွန်တော်ကိုလက်တုတ်တင်လိုပါသေးသည်ထို့တောင်အိမ်တို့ပြန်၍ရေခရားအိမ်သာ၌ကိုလက်တုတ်တင်ကြတွင်သုံးသောရေခရားကိုယူပါကြေအောင်မည်ဟုပြောသောအခါအိမ်ရှင်မကသူ့အိမ်တွင်ရေခရားအသင့်ရှိပါသည်ထိုခရားနှင့်ပင်သုံးပါဟုဆိုလေသည်ခမည်းရေခရားနှင့်ကျွန်တော်ကိုလက်တုတ်တင်ရေမဖြစ်နိုင်ပါကျွန်တော်ဤအင်္ကာကြီးငယ်ကိုတွေ့ဘူးကြုံဘူးသောရေကရအဟောင်းမှသာကျွန်တော်သုံးဝပါမည်ဟုပြောပြောဆိုဆိုထွက်သွားလေသည်ထိုအခါမှတတိကတော်သည်သူစကား၏အတိပ္ပယ်ကိုရိပ်မိကာဟီဒီအော်ဒပတန်ဝေကဖြစ်ပေါ်ခဲ့လေသည်ဤဝိထုသည်မူဆလမန်ယောက်ျား၏ပရိယေမှာလွယ်လွယ်နှင့်ဟီဒီအော်ဒပတရားကိုဖော်ပြရာရောက်ပေသည်စဉ်းစားမိသောတတိကတော်အတွက်ချက်ချင်းတတိတန်ဝေကရနိုင်သည်ယာကားနှင့်တူသောမိသည်မရှိဟုသောတရားအတိုင်းယာကားမိလောင်နေသောမိမတစ်ယောက်အားပဏိပခလို့ရံမှာအန္တရာယ်ကြီးမှလာပြီသည်ကာမေတုမိစ္ဆာစာရ၏အပြစ်များကိုဟောပြောကွန့်ကွန့်နေခြင်းသည်ထိုကဲ့သို့သောအခိုက်အခါမျိုး၌အနာဘောတို့ကြတဲ့ကဲ့သို့ယံမီးပွားစရာရှိနိုင်သည်ချစ်တော်တနှုံမုန်းတော်ယံသူဟူပြီးတဲ့ကဲ့သို့အကြံမတူသောယောက်ျားအားမိမာတို့၏အာဂါဒပရိယေဖြင့်နှိမ့်ဆက်နိုင်လေသည်ထိုမှတပါဤဝိထုမူဆလမန်ယောက်ျားကဲ့သို့သူ၏အိမ်ယာကိုမပြေမမာရှောင်ရှားဖယ်စွန်ခြင်းကိုတင်ကန်းစာရယူနိုင်အောင်ရည်ဆောင်ချက်များလည်းရှိပေလိမ့်မည်။ညစ်ကြူယုံမှာသူ့အိမ်ယာကိုမိษาစွန်ညိမခိုက်သည့်နှင့်မတိကျိုးကျွန်မမြင်ဟန်သို့တားမွန်ရွှေရုပ်ညံထိန်အုပ်၍စောင့်ချုပ်မြဲရာကိလေသာဖြင့်ပညာကင်းပြီးတတိကင်းဝေးသူတက်ပေးအားမြမွေးထော်လောတကြိမ်တော်မြတ်မျောကမရှုစင်ကျင်ပြုလော့မာဂဒီဝလင်ကမိမိကိုယ်ကိုစောင့်မှလုံခြုံသည်ဟုမြတ်စွာဘုရားကကောသလမင်းကြီးကဤသို့ဟောဘူး၏တခါတော်မင်းကြီးကာယကံနှင့်ဖြစ်စေဝစီကံနှင့်ဖြစ်စေမနောကံနှင့်ဖြစ်စေမကောင်းမှုကိုပြုတော်သူသည်မိမိကိုယ်ကိုမိမိစောင့်ရှောက်သူများမဟုတ်ချေထိုသူတို့သည်ဆက်တက်မြင့်တက်ယထာတက်ခြေလင်းတက်ကြီးများဖြင့်စောင့်ရှောက်ထားစေကောင်မူမိမိကိုယ်ကိုမိမိစောင့်ရှောက်ထားသူများမဟုတ်ထိုစစ်တက်များကအပြင်ပါအစောက်ချောက်များသာဒီကာယကံမှုဝစီကံမှုမနောကံမှုကိုကိုယ်နှုတ်နှလုံးသုံးပါးစလုံးဆောင်သီးသည့်အချက်ရှိသောသူကိုမိမိကိုယ်ကိုမိမိစောက်ချောက်သူဟုဆိုအပ်၏ဓမ္မပဒ